အမေရိကန်ပြည်ထောင်စုရေဦးတက္ကသိုလ်မှာမြန်မာနိုင်ငံဆိုင်ရာအထူးပြုဘာသာရပ်တွေကိုသင်ကြားနေပါတယ်။ရေဦးရဲ့စာသင်ခန်းတွေမှာမြန်မာနိုင်ငံကကျောင်းသားတွေအွန်လိုင်းကနေတရောက်သင်ကြားနိုင်မယ့်အစီအစဉ်တွေလည်းလုပ်နေပါတယ်။ဒါကြောင့်အမေရိကန်ကအထင်ကြီးတက္ကသိုလ်ကြီးတစ်ခုမှာမြန်မာနိုင်ငံနဲ့ဆိုင်တဲ့သင်ကြားမှုတွေအကြောင်းအရှိတောင်အာရှအထူးပြုပါမောက်ခဒေါက်တာဒေးဗစ်မိုးကိုမတ်ဆုမြတ်မွန်ကလူမှုရှုခင်းအစီအစဉ်မှာမေးမြန်းတင်ပြပေးထားပါတယ်ရှင်။မြန်မာနိုင်ငံမှာဘွဲ့လွတ်ပညာရပ်တွေကိုသင်ကြားနေကြတဲ့ကျောင်းသူကျောင်းသားတွေအနေနဲ့ဒီအမေရိကန်ပြည်ထောင်စုရေးတက္ကသိုလ်မှာတက်နေကြတဲ့ကျောင်းသူကျောင်းသားတွေနဲ့တန်းတူအွန်လိုင်းပေါ်မှာဆွေးနွေးနိုင်ကြအမြင်တွေကိုအပြန့်အလှန်ဖလှယ်နိုင်ကြတာတိတ်ကိုအားရကြဖြစ်ပြီးတော့ဆရာတွေအတွက်လည်းအကျိုးရှိတယ်လို့ရေးတက္ကသိုလ်ကပါမောက်ခဒေါက်တာဒေးဗစ်မိုးကပြောပါတယ်။သူကတော့ရေးတက္ကသိုလ်ကသမိုင်းဌာနနဲ့ပညာရေးဘာသာဌာနတွေမှာအရှိတောင်အရှာအထူးပြုသင်ကြားပေးနေတဲ့ပညာရှင်ဖြစ်ပါတယ်။ဒါကြောင့်မြန်မာနိုင်ငံနဲ့ပတ်သက်လို့ဘလို့အကြောင်းအရာတွေကိုအဓိကထားပြီးတော့ရေးသက်ကတူမှသင်ကြားပေးနေတယ်လဲဆိုတာကိုပါမောက်ခဒေါက်တာဒေးဗစ်မိုးကိုမေးကြည့်ဖြစ်ပါတယ်။ဟိုအခုတော့ဟိုဒီမှာတော့ဟို subject နှစ်ခုတည်နေပေါ့နော်ဆရာမဟိုပထမ subject ကတော့မြန်မာနဲ့ပတ်သက်တဲ့ဟာကြတော့ဟိုကောင်းစဉ်အဖြစ်ကတော့ colonialism nationalism and identity မြန်မာဆိုပြီးတော့ဒီရေးကတက်ကတူရဲ့ဟိုတမိုင်းဌာနမှာတည်နေပေါ့နော်အဲ့မှာတင်တဲ့ခါကျတော့ကျွန်တော်တို့တင်တဲ့ပုံစံကတော့ဟိုပါပေါ့ဟိုနှမျိုးပုံစံနဲ့ခွဲရတယ်ပေါ့ဟိုကျွန်တော်တို့ကိုလိုနီခေတ်ကအကြောင်းကိုကျွန်တော်သွားပြီးလေ့လာရတယ်ပေါ့နော်ပြီးတော့မှဒီလွတ်လာရေးရတဲ့နောက်ပိုင်းရဲ့ဒီဟိုအချင်းခါတွေကိုဟိုလေ့လာရတယ်ပေါ့အဲ့လိုမျိုးပုံစံနဲ့ဒီ historical approach နဲ့လေ့လာပြီးတော့တင်ရတယ်ပေါ့ဆရာပေါ့အဲ့တော့ American မှာတက်နေတယ်ပေါ့နော်ဒီ geo tech တို့မှာတက်နေကြတဲ့အကြောင်းသူကျောင်းသားတွေအနေနဲ့ဒီမြန်မာနိုင်ငံနဲ့ပတ်သက်တဲ့အကြောင်းပေါ့နော်သူတို့အနေနဲ့ဘယ်လောက်ထိတည်ထားကြပါလဲနောက်ဟိုဘယ်လောက်ထိပေါ့နော်တည်ခြင်းစိတ်ဝင်စားမှုရှိတယ်လို့ရောဆရာသုံးသပ်မိလဲရှင့်ဟုတ်ကဲ့ဟိုသူတို့ရဲ့စိတ်ဝင်စားမှုကနှမျိုးနဲ့ပြောရမယ်နော်ဆရာမပထမတော့သူတို့ရဲ့ဒီ personal interest ပေါ့ဟိုအခုလောလောဆရာတော့ကျွန်တော်မြန်မာပြည်လဲဒါအလုံးသိတယ်တယ်ပေါ့နော်ဒီလိုဖြစ်တဲ့အကြောင်းကိုသူတို့ကျောင်းသားတွေကသူတို့သိတယ်ဒါပေမဲ့သူတို့ရဲ့ခံစားချက်မှာကဒီအနောက်နိုင်ငံမှာယူကရိန်းအရေးကိုလူတွေကပိုသိတဲ့အာယုံပြုတ်တယ်ဆိုပြီးတော့မြန်မာအကြောင်းကိုသူတို့ဟိုလိလူရှုတဲ့ပုံစံနဲ့သူတို့ဟိုခံစားပြီးတော့ personal interest နဲ့သူတို့လာပြီးတော့ဟိုတင်ယူကြတယ်။ဒုတိယကတော့သူတို့ဒီမြန်မာပြည်ရဲ့အကြောင်းကိုသူတို့ရဲ့ဒီ academic ဟိုပေါ့ intellectual interest ပေါ့သူတို့ကလေ့လာတင်ယူချင်လို့သူတို့ကလာတင်တာဖြစ်တယ်။ဟိုတယောက်ဆိုကျွန်တော်ဒီဟို Chinese American တယောက်ဆိုသူတအားထက်မြက်တဲ့သူပြောတဲ့ပုံစံဆိုဘာပြောသလဲဆိုတော့ဒီ subject ကိုသူမယူခင်မှာဆိုမြန်မာပြည်အကြောင်းဆိုလို့အောင်ဆန်းစုကြည်အကြောင်းပဲကြားဖူးတယ်ပြီးတော့မှ Rohingya အကြောင်းပဲကြားဖူးတယ်အခုဒီ subject မှာဆိုအားလုံးအဲ့ဒါမကဘဲနဲ့မြန်မာပြည်ရဲ့မသိဘူးတဲ့ဟာတွေ the hidden history ပေါ့နော်အဲ့လိုမျိုးအရန်သင်ယူရတယ်ဆိုတဲ့ပုံစံပြောပြီးတော့နောက်ဆုံးမှသူ့ရဲ့ final paper တော့မှ Chinese Burmese ethnic minority ကြောင်းကိုသူရေးတာအဲ့ဒီဟာတွေကကျွန်တော်တို့ရဲ့ဒီ academic မှာလူတော်များများကမရေးဘူးအဲ့ဒီဟာတွေဆိုတော့ဒါတော်တော်လေးကိုသူတို့ရဲ့အာယုံလို့ပြောမလဲအာယုံစိုးစဲမဟုတ်စိတ်ဝင်စားမဟုတ်တအားကောင်းတယ်ပြောလို့ရတယ်ဆရာမဆိုတော့ဒီဆရာကဒီတမိုင်းနဲ့ပေါ့လေတမိုင်းဌာနနဲ့ဒီဘာသာရေးပညာဌာနမှာဟိုမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ဒီမတူတဲ့ခေါင်းစဉ်တွေနဲ့သင်ပြတဲ့အခါကျတော့ကျောင်းသားတွေအနေနဲ့ကရောဘလို့ကိစ္စအကြောင်းအရာတွေပေါ့နော်သူတို့ဘက်ကနေပို့ပြီးတော့မှသိချင်တယ်ပို့ပြီးတော့လေးလာချင်တာကိုတွေ့ရပါလေဆရာအဲ့ဒီအဲမှာအတိအကျတော့ဒီအရှိတောင်အာရှမှာကကျွန်တော်တို့ဒီဟိုဘာသာရေးနဲ့ဒီ ethnicity ကိုအခြေခံပြီးတော့ကိုယ့်ရဲ့ identity ကို construct လုပ်တာကြီးတအားများရလေဥပမာအဖြစ်ကျွန်တော်ပမာပြည်မှာဆိုရင်လည်းပမာလူမျိုးမှာရေးဗုဒ္ဓဘာသာဖြစ်ရမယ်ဟုတ်တယ်မလားပြင်ချင်းဖြစ်ရင်ခရစ်ယာန်ဖြစ်ရမယ်เนาะကချင်းဖြစ်ရင်ဆိုတဲ့အဲ့လိုမျိုးလေးဟိုမလေးရှားမလည်းလာတူဆိုပဲဟိုဟိုမလေးဖြစ်ရင်မွတ်စလင်ဖြစ်ရမယ်เนาะဟိုဂျာနဲ့ဟာဖြစ်တော့တခြားဘာသာအဲ့လိုမျိုးပုံစံနေဟိုကိုယ့်ရဲ့ဒီ identity imagination နေကိုတို့အရင်စိတ်ဝင်စားတယ်အဲ့ဒါကတို့ရဲ့အတိတ်ကဟိုစိတ်ဝင်စားမှုပဲဆိုတော့အဲ့ဒီအနေပဲစပြီးတော့မှကျွန်တော် conflict တွေလည်းများလာလေနော်ဆိုတော့အဲ့ဒီအပိုင်းကိုဒီចောင်းသားတော်များများကအဲ့ဒါစိတ်ဝင်စားကြတဲ့ဆက်မှာနောက်တစ်ခုတစ်ဆက်ထည့်မေးချင်တာကဆရာတို့ yield tag တို့မှာပေါ့နော်ဒီမြန်မာနိုင်ငံကចောင်းသားတွေကိုလည်းဒီ online ကနေပြီးတော့မှသင်ကြားပေးတဲ့အစီအစဉ်တွေရှိရလို့သိရပါတယ်ဆိုတော့အဲ့ဒီအစီအစဉ်မှာဆရာလည်းဒီစာသင်ပေးနေတဲ့ခါကျတော့အဲ့ဒါနဲ့ပတ်သက်လို့လည်းဆရာပြောနိုင်တယ်လို့ပေါ့လေပြောပြပေးစီချင်ပါတယ်ရှင်ဟုတ်ကဲ့ပါဆရာမဟိုအခုအချိန်ကတော့ဆရာမသိတဲ့အတိုင်းပေါ့ကိုနိုင်ငံရေးကမကောင်းတဲ့ခါကျတော့ဟိုဘယ်လိုပြောမလဲကို့ဖက်ကဘာလို့ပြေးရမလဲဆိုတာမေးခွန်းအရာပဲပထမပဲเนาะကို့နိုင်ငံကကျွန်တော်ဘာလို့ပြေးမလဲဆိုတာတဲ့ကိုကနေကို့ရဲ့နိုင်ငံအတွက်ဘာလို့ပြေးရမလဲဆိုကိုကလည်းကျွန်တော်ကနိုင်ငံရေးသမားလည်းမဟုတ်ပါဘူးကိုကတော့အဲ့လိုမျိုးဒီ scholar တယောက်ပဲဖြစ်တဲ့ခါကျတော့ပညာရေးမှာကျွန်တော်ဦးစားပေးတယ်အဲ့ဒါကြောင့်ဒီ online မှာအဲ့လိုမျိုးလုပ်ပေးလိုက်တော့ចောင်းသားဟိုပေါ့အနေပါပေါ့เนาะအများကြီးတော့မဟုတ်ပါဘူးဆိုတော့တို့ကလာပြီးတော့လာပါဝင်ဖြစ်တယ်ဒါ online နဲ့ zoom နဲ့ပေါ့เนาะဆိုတော့တို့ရဲ့စိတ်ဝင်စားမှုလည်းအရင်ကောင်းတယ်အဲ့မှာကောင်းတာတစ်ခုတော့ဆရာမဒီကရေးចောင်းသားတွေကဒီမှာအခန်းထဲမှာသူတို့ impersonal လာတက်တယ်။မြန်မာပြည်ចောင်းသားကြတော့ဒီ Zoom မှာလာတက်ပြီးတော့သူတို့ရဲ့ exchange idea တွေအရင်ကောင်းနေဆာမှာ
အစတော့ကိုလည်းပဲတီကိုလာတဲ့ခါမှာတိတ်ပြီးတော့ဆွေးနွေးတဲ့ပိုင်းမှာမြန်မာကျောင်းသားဆိုတော့တိတ်ပြီးတော့ဟိုဘယ်လိုပြောမလဲ active မဖြစ်ခဲ့ဘူးယင်းတော့ကလေကျောင်းသားဖြစ်တော့ကဆိုတော့အဲ့လိုဖြစ်မယ်ထင်နေတာအခုဒီလူငယ်ပိုင်းနဲ့တော်တော်လေးချက်မြတ်ကြတယ်မြန်မာပြည်လူတွေကသူတို့ရဲ့ဒီ discussion point ဒီမှာအရင် active ဖြစ်တယ်ဟိုဟိုရေကျောင်းသားတွေဆိုပြီးတော့ဟိုရှင်မဲ့ဟိုင်လည်းမရှိဘူးဆိုတော့သူတို့ရဲ့စိတ်ဝင်စားမှုသူတို့ရဲ့ဆွေးနွေးမှုအရင်ကောင်းတယ်အဲ့ဒါကျွန်တော်အရင်သူတို့လည်းကုန်ယူရစမှာဟုတ်ကဲ့အဲ့တော့ဆရာခုနပြောဆိုဒီရေတက္ကသိုလ်အကျောင်းသူအကျောင်းသားတွေနဲ့ဒီမြန်မာနိုင်ငံအကျောင်းသူအကျောင်းသားတွေနဲ့ဆွေးနွေးကြတဲ့အကြောင်းအရာတစ်ခုပေါ့ဥပမာတစ်ခုပေါ်ပါပေါ့နော်ဒီအမေရိကန်မှာရှိတဲ့အကျောင်းသားတွေနားလည်ထားတဲ့ပုံစံနဲ့ဒီမြန်မာနိုင်ငံကအကျောင်းသူအကျောင်းသားတွေနားလည်ထားတဲ့ပုံစံမတူညီတာကိုဆရာတို့သိရတဲ့အခါကျတော့ဆရာတို့အတွက်ကဒါဘယ်လောက်ထိအထောက်အကူပြုတယ်လို့ပြောလို့ရပါလဲရှင်အဲ့ဒီဥစားကတော်တော်လေးအထောက်အကူပြုတယ်ဆရာမအခုတူညီတဲ့အပိုင်းရောဟိုဟိုဟိုတူညီတဲ့အပိုင်းရောမတူညီတဲ့အပိုင်းရောရှိတာပေါ့နော်တို့ရဲ့ exchange တဲ့မှာဥမာပြပြောရရင်တော့ဟိုပါပေါ့လေဟိုကျွန်တော် issue တစ်ခုတင်ပြလာတာကကျွန်တော်ဒီမှာကြားရလဲဒီ white supremacy ရှိတယ်လေဆရာမနော်ကျွန်တော်ဒီလူဖြူတွေရဲ့ white supremacy ရှိတယ်မြန်မာပြည်မှာလည်းပဲကျွန်တော်ကဒီဟိုဗမာပုဒ္ဒဘာသာဆိုတို့ရဲ့ privilege တွေများလေနော်ဆိုတော့အဲ့ဒီအရာတွေကိုကျွန်တော်ကတူညီတဲ့အပိုင်းရောမတူညီတဲ့အပိုင်းရောကျွန်တော် compare လုပ်တဲ့အခါမှာကျောင်းသားတွေရောကျွန်တော်ဆရာကြီးရဲ့တော်တည်ပါတော်တော်လေးအဲ့ဒါအကျိုးရှိတယ်လို့ကျွန်တော်ပြောလို့ရတယ်ဆရာမအဲ့ဒီဘက်မှာဟုတ်နောက်ဆုံးကျွန်တော်မေးချင်တာပေါ့နော်အဲ့ဒါကတော့ဒီ American Yale တက္ကသိုလ်ဆိုတာက American ရဲ့တကယ့်အချင်းကရတက္ကသိုလ်ကြီးတစ်ခုဖြစ်ပါတယ်ဆိုတော့အဲ့လို Yale တက္ကသိုလ်ကြီးအနေနဲ့ဒီမြန်မာနိုင်ငံနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပေါ့နော်သင်ကြားပေးဖို့ဟိုဘလောက်ထိအရေးကြီးတယ်လို့တို့သဘောထားပါလဲဒီမြန်မာနိုင်ငံဆိုင်ရာဘာသာရပ်တွေကိုပေါ့နော်သင်ပေးတာကိုဘလောက်ဦးစားပေးတယ်လို့ဆရာပြောနိုင်ပါလဲရှင်ဟုတ်တယ်မြန်မာပြည်အတွက်ကိုသူတို့အလေးထားကြတယ်ဥမာပြည် Professor James Scott ပေါ့နော်သူက1989ကိုကတ်တော့မှာသူဆိုအရင်တော့1958 59လောက်မှာရန်ကုန်တက္ကသိုလ်မှာဂျူတာနဲ့ရောက်ခဲ့ပူတယ်အဲ့နောက်ပိုင်းမှာမှနည်းနည်းလေးနိုင်ငံရေးဟိုကကြောက်တော့မသွားဖြစ်တော့ဘူးနော်ဟိုသူဆိုတော်တော်လေးဒီမြန်မာအကြောင်းကိုတင်ဖို့သူကအများတိုင်း mix ပေးတယ်ဒါ retire ဖြစ်တော့သူ့ရဲ့ authority ကတော့တိတ်မရှိတော့ဘူးဒါပေမဲ့သူ့ရဲ့ influence ကတအားရှိသေးတယ်ဆိုတော့သူနဲ့ဒီမှာရှိတဲ့လူတွေနဲ့ကျွန်တော်တန်ပင်ပြီးတော့မှဒီမြန်မာ subject ကိုကျွန်တော် offer လုပ်ဖို့ပြီးတော့မှဒီဟိုဟို permis language တင်ဖို့အဲ့လိုပါကျွန်တော်အခုနည်းနည်းအစီအစဉ်ဆွဲကြတယ်နောက်ဆိုအစီအစဉ်လာကြမယ်ထင်ပါတယ်ဆရာမဟိုတို့ရဲ့စိတ်ဝင်စားမှုကဟိုမြင့်ပါတယ်ဆရာမ American ပြည်တော်စုကအထင်ကြီးတက္ကသိုလ်ကြီးတစ်ခုဖြစ်တဲ့ Yale တက္ကသိုလ်မှာမြန်မာနိုင်ငံအပါအဝင်အရှိတောင်အာရှဆိုင်ရာအထူးပြုတင် जा ပေးနေတဲ့ပါပေါက်ခဒေါက်တာ David Moore ဖြစ်ပါတယ်ရှင်မြန်မာနိုင်ငံနဲ့ပတ်သက်လို့ပြောရင်ဒီပဋိပက္ခတွေအကြောင်းအပြင်မြန်မာနိုင်ငံကလှပတဲ့ထုံးတမ်းအစဉ်အလာတွေရင်ကျေးမှုတွေအကြောင်းကိုထည့်သွင်းပြောတဲ့အခါမှာပို့ပြီးတော့စိတ်ဝင်စားကြတာတွေ့ရတယ်လို့လည်းသူကပြောပါရရှင်ကျွန်မစုမြတ်ပါပါ